အားလုံးပဲမင်္ဂလာပါ MK channel မှာပြန်လည်ကြိုဆိုပါရခင်ဗျာဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel လေးကိုကျေးဇူးပြုပြီး like and subscribe လေးနှိပ်ပေးကြပါဦးโอเคเนาะကျွန်တော်တို့ကိုဒီကောင်ကိုကျွန်တော်เนาะ firmware တက်ရွေးမယ်ပြီးကျွန်တော်ဒီကောင်ကို MTK တက်ကနေပဲကျွန်တော် flap မယ်เนาะပြီးရင်စာမှာကျွန်တော်တို့ unlock boot after flash ဆိုတာလေးကျွန်တော်အမှန်ချစ်ပေးမယ် file ရတော့ရရင်เนาะကျွန်တော်တို့တခါတည်းဟောပြကြမလို့အကုန်လုံးရေးပလိုက်လို့ရเนาะโอเคเนาะခုဆိုလို့ရှိရင်ကျွန်တော်တို့เนาะ firmware စာရေးနေပါပြီ firmware စာရေးရတော့ကျွန်တော်နည်းနည်းအချိန်တော့ပြရပါ system မှာနည်းနည်းပုံများကျွန်တော်တခုအချံပေးချင်တာကိုနောက်ထွက်တဲ့ဒီ 5G အလုံးနေမှာတော့ 5G ပဲဖြစ်ဖြစ် 4G ပဲဖြစ်ဖြစ်ကျွန်တော် MTK အလုံးနေဆိုလို့ရှိရင်ဒီ model မြင့်နေမှာပေါ့NV package ယူထားပြီးကျွန်တော်အချံပေးချင်ပါတယ်ဒါကျွန်တော် network နဲ့အဲ့ဒါတခုတက်မယ်ဆိုလို့ရှိရင် NV ရှိရတဲ့ကျွန်တော် software ပြန်ရေးတဲ့အခါပြန်ပြီးအဆင်ပြေနိုင်ပါတယ်ခင်ဗျအဲ့ဒီချို့လုံးဆို network မတူလို့ရှိရင် 5G လုံးနေမှာတိုင်ပတ်တော့ပါတယ်တော့ super မောင်းကျွန်တော်ကြားတယ်ဗျမမိုးကြီးခေများရင်များသလောက်ကြားရပါတယ်တော့နည်းနည်းစိတ်ရှိပြီးလို့ပါတယ်ကြာပါတော့ကျွန်တော်ဒီ system မှာကျွန်တော် firmware နည်းနည်းကြာတယ်ဗျဒီခါကျကျွန်တော် edit လုပ်တဲ့အခါ video အတန်တွေပါပြောင်းနေဆိုအဲ့ဒါကြောင့်ပါ edit လုပ်တဲ့အခါကျွန်တော်အတန်တွေကအပြင်တန်တွေပေါ်မှာဆိုလို့ play pause နဲ့လို့တော့အတန်တွေကကျွန်တော် fit တယ်မကြတော့ဒီက firmware ရေးလို့သူက90တပိုင်းလောက်ဆိုတော့ပုံမြန်တယ်ဗျအဲ့ system ပါလေကိုကျွန်တော်အများနဲ့တတိထားရမှာကဒီကောင်လေးအဲ့ MTK လို့ဆိုလို့ရှိရင် MV ကိုအများနဲ့ bucket ယူရပြီပါကိုနေ shop မရှိပေမဲ့ MTK မှာတော့တိုင်ပတ်ပါမယ်ဒီ network line တွေအတွက်ကိုကျွန်တော်လောက်ပြပြရတော့ Note 11 5G ပါ product နေရတော့ Evergo ပါလုံးနည်းနည်းဆွေးရှိပြီပါ system မှာ5G ကတောင်းတိတ်ပြီးခေါင်းမစားဘူးခင်ဗျအဲ့ဒီခေါင်းစားဆုံးကအဲ့ Note 11 4G ပါအကောင်ကြီးနဲ့ခေါင်းစားလို့โอเคเนาะ system ကိုကျွန်တော်တပိုင်းတော့ရောက်နေပါပြီ system flat โอเค system ကကျွန်တော်ဒီတပိုင်းတော့ဆိုနည်းနည်းပုံမြန်တယ်ခင်ဗျโอเคတော့ရောက်တော့မယ်77 76ကျွန်တော်နည်းနည်းဒီထားမှာကျွန်တော် bucket NV လုပ်မယ်ပြီးရင် unlock boot after flash ဆိုတဲ့ဟာလေးနည်းနည်းပြပါဒီအဲ့ကောင်မရှိကြဆိုရင်ကျွန်တော်တို့ခါကျရင် bucket ဘာကြီးဝင်တော့ flash ဝင်တော့အခွင့်ဖြစ်တယ်ဗျ
နော်ပြီးပါတော့โอเคစပါ99တော့ရောက်ပြီဗျဒီယူဇာတရားတိတ်အလောက်တော့မချပါဘူးယူဇာတရား flat တာမြန်တယ်ဗျโอเคခုဆိုလို့ရှိရင်ရပါပါပြီ။အဲ့တော့ပြီးတော့ဟောပါဝါတက်လာမယ်ဗျ။โอเคပါဝါတက်လာပြီနော်။ကျုပ်တို့ကိုအစားဆုံးရအောင်မျိုးချက်တော့ချိလိုက်မယ်။โอเคနော် logo စပြောင်းဝင်ဗျ။မီ logo အဖြူရောင်လည်းလာပြီ။အကယ်ကျွန်တော်တို့ဒီလိုမျိုးမီ logo အမှ UI မှာကြားတယ်လို့ရှိရင် power ခလုတ်ကိုကျွန်တော်5စက္ကန့်လောက်ဖိထားပြီးတော့နော် power reboot နော် reboot ပြန်လုပ်လိုက်ပေါ့။ဘာလို့ရှိုးဟာရနေကြားတယ်ဗျအဲ့ချိန်အဲ့တချို့အလုံးတွေမှာဆိုလို့ရှိရင်ကျွန်တော် MI UI နေကြလို့ရှိရင်ဆက်ကို reboot လုပ်ပြီးပြန်ပြီးပြန်ဖွင့်လို့ရတယ်။အဲ့ကြောင့်ဆက်နေနဲ့ဒီဟို home screen သွားတဲ့ခါပုံပြန်သွားပါโอเคနောက်ခုဆိုလို့ရှိရင်ကျွန်တော်home screen တော့ရောက်ပြီ Google နေโอเคနောက်ဒါဆိုရင်ကျွန်တော်စိတ်ချပါပြီဘယ်တော့မလို့ဟာကျွန်တော်ပိတ်လိုက်မယ်โอเคနောက်ခုဆိုလို့ရှိရင်ကျွန်တော် home screen ရောက်ပြီโอเคပဲ setting မှာကျွန်တော်ချက်တော့ဆက်လိုက်မယ်โอเคနော် setting မှာကျွန်တော် note 11 t ဖြစ်သွားပြီဗျပထမ note 11 5G အခုကလိုပဲချိန်လိုက်ဗျ note 11 t 5G ဖြစ်သွားပြီနော် memory လည်းမပြောင်းဘူးပြန်လည်းဒီရမယ်ပဲ setting မှာမလိုအပ်တဲ့ဟာတွေအကုန်လုံးပိတ်ပြလိုက်မယ်โอเคနော်ဒါဆိုလို့ချင်းခုကျွန်တော်နော်အောင်မြင်တာရပြီးကင်မရာတွေပါရအစကင်မရာလည်းအဲ့ဒါမတက်ဘူးနော်ကျွန်တော် portrait mode နဲ့ပဲရိုက် point set နဲ့ပဲရိုက်โอเคနော်ဒါဆိုလို့ချင်းအဆင်ပြေပါပြီအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ဝင်ပြပေးတဲ့ကြောင်းရလူကြီးမျိုးတို့အသုံးဝင်နေဆိုကျွန်တော် channel လေးကို like and subscribe ပြုပြီးတော့ကျွန်တော်တောင်းဆိုပါတယ်နောက်လာမယ့် model အမြင့်တွေကိုလည်းကျွန်တော် recording လုပ်ပြီးတော့ကျွန်တော်အားလုံးတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်လုပ်ခဲ့တဲ့ဒီ error တွေကအစကျွန်တော်အကုန်လုံးဗီဒီယိုလုပ်ပေးပါမယ်အားလုံးကျေးဇူးတင်ပါတယ်